Premier Barista Dream Well Fusion Etika Tabawa Coffee Sisi Yada Ne Sentade Pyo Samu Ni Pinya O Paung Sat Tha Ro Tin Pye Lat Sat De Coffee Ne Yada O Tu Ma Tu Aw Pe Swan Nai Ma Ba Na Phi Sai Ne Store Sai Nai Ga Wei Yu Ya Shi Nai Ma Bi Pritat Bazat Phya Ma Yi Ban Sa Ni De Yi Mye Cha Tshin Go Yadana Mai Ne Tu Su Ro Sain Lin Ga Pyo Bat Ti Su Pe Tha Ra Ba Phyo Pi Pwe Ri Ma Le Di Tshin Go Pritat Taung Su Mu Mya Ka Da Chao Sengling a tuku ti so kwen pe ka de so ro mai le ko chesu tin ni ba de mai le ta chin kwen lou ni a chein ma chano le mai le ya bo no a tu tu twae so bo twae a me mai ya le a kwen yin pe la de da da ne di ma le ne da bou la tu tu so ya me a ka ja ro ba ta chin so a me so patama ro tu tu chin da bou yue pe tha de da mae a chang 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 a ta chin da bou ko ma so phit be ne a ku yin yin cha so de ti sia ko tham mo le sei le so phit twa ba bo no a ro အဲ့တော့ပဲကွာကျေးဇူးတင်ရမယ်လို့ဖြစ်သွားပါတော့ပထမတစ်ချင်းဆိုလိုက်လို့ရှိရင်တော့မှအားလုံးဒီပရိသတ်စိတ်ချင်မှာစိုက်လိုက်မယ်အခုလိုမျိုးပေါ့ဒီနေ့စားစွာတစ်ချင်းလေးကိုကျွန်တော်ဆိုဖိတ်ပေးတဲ့အနီမိုင်ကိုလည်းကျေးဇူးများရည်တင်ပါတယ်ဒီချင်းလေးကအားလုံးအကြိုက်ကြရယ်ပေါ့အခုဆိုရင်ပဲနားရောက်ရောက်ကျွန်တော်တစ်ချင်းရန်ကောင်းတယ်လို့ပြောလိုက်ပြီဆိုလို့ရှိရင်တို့ဟိုစီဒီအက်ဖ်
ပရိသတ်တွေအဲ့တဲ့ချင်းပြန်ဆိုပါတော့တောင်းဆိုတဲ့အတွက်တောင်းဆိုမှုပြန်တက်ပြီဆိုပေးရအထီးပေါ့နော်အဲ့တဲ့ကြောင့်မို့အဲ့ချင်းလေးကိုအဲကျွန်တော်နဲ့မိုင်လေးနဲ့ကိုအားလုံးအတိမတ်ပြည့်တဲ့ကြောင့်မို့လဲအခုဆိုရင်ကြောင်ညာလေးလဲသူနဲ့တို့တွေ့ပြီးရိုက်ကူးဖြစ်ပါတယ်စင်လေးရဲ့ဒုတိယမြောက်တကူတော့အခွေကတော့2018ခုမှာထွက်ရှိဖို့ရှိနေပါတယ်ကိုယ်တိုင်ကအစိုးရမျိုးကြီးရဲ့
ตัวเนี่ยเรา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 เนี่ยเ
ဒီနေ့ကျွန်တော်တို့ရွေးချယ်ရတဲ့ခါကျတော့အခုဒုတိယခွေလုံနေတဲ့အချိန်မှာအရန်ကိုပြင်ဆင်ရပါတယ်ဒီခါလေးရွေးချယ်ရတယ်ပေါ့နော်ကျွန်တော်တို့အကောင်းဆုံးဖြစ်မဲ့တစ်ချင်းမျိုးတွေကိုပဲကျွန်တော်ချပြသွားမှာပါ